အားလုံးပဲမင်္ဂလာပါအဲ့တော့ဒီပထမဆုံးထွက်ထားတဲ့ဒီစာအုပ်လေးပေါ့နော် data structure and algorithms for beginner ပေါ့နော်အဲ့ဒီစာအုပ်ထဲကပါတဲ့အကြောင်းအရာတွေပေါ့နော်အဲ့ဒါလေးတွေကိုကျွန်မ video lecture လေးတွေလုပ်ပြီးတော့တင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာပါတဲ့ဥစ္စာကတော့ပထမ chapter 0မှာဆိုရင်တော့computer system ရဲ့အကြောင်းပေါ့နော်ဒါတွေကတော့ input output เนาะ process ဒါလေးတွေကိုရှင်းပြထားတာပါအဲ့တော့ chapter 1ကတော့ numeric system ရဲ့အကြောင်း chapter 2ကကျတော့ boolean algebra digital ပေါ့နော် digital လို့လည်းပြောလို့ရပါတယ်နောက်တစ်ခု math statistics what is data structure algorithm နောက်တစ်ခုက if to ဘာလို့စတဲ့ control flow တွေเนาะနောက်တစ်ခုကကျတော့ program algorithm တစ်ခုက efficient ဘယ်လောက်ဖြစ်တယ်လဲပေါ့နော်နောက်တစ်ခုကတော့ recursion ကို function ကနေကိုပြန်ခေါ်တဲ့ recursion တွေ data တွေရဲ့အကြောင်းเนาะ string method တွေ arrays နဲ့သက်ဆိုင်တဲ့ methods တွေနောက်တစ်ခု sorting တို့ stat တို့ queue တို့ hashing တို့ linked list တို့ tree တို့ graph တို့เนาะအဲ့ဒီအကြောင်းအရာတွေထည့်ထားပါတယ်အဲ့တော့ကျမတို့ပထမဦးဆုံးငါတော့ computer system ပေါ့เนาะအဲ့တော့ computer system မှာဆိုလို့ရှိရင်တော့ဒီမှာပြောထားတဲ့ဟာလေးတွေက computer system ဆိုတာဘာလဲဆိုတာပြောပြထားတယ်ပေါ့เนาะအဲ့ဒါလေးကတော့ဖတ်လိုက်လို့ရှိရင်ရသွားပြီဖြစ်တဲ့အတွက်အဲ့ဒီရဲ့အကြောင်းကိုတော့เนาะအဲ့ဒီရဲ့အကြောင်းကိုတော့video lecture ကိုအဲ့လောက်ကြီးထည့်မပြောတော့ဘူးပေါ့နော်အဲ့တော့အခုကျမတို့ဘယ်ဟာကိုသွားမလဲဆိုတော့ numeric system ပေါ့နော် numeric system မှာဆိုလို့ရှိရင်တော့တဲ့ပထမက binary က base 2 computer က0သို့မဟုတ်1ဒါပဲသိတယ်power ပေးထားတယ်on ထားတယ်ပေါ့1ပေါ့ power ပေးမထားဘူး0 off ထားတယ်0ပေါ့เนาะအဲ့တော့ तू ကဘာပဲတည်လဲဆို0နဲ့1နှစ်ခုပဲတည်တယ်ဒါကြောင့်မလို့ तू ဒီ base 2ပါအဲ့တော့ binary ဒီ base 2เนาะ base 2ဖြစ်တဲ့အတွက် तू ဒီဘာပဲတည်လဲဆို0 1 2ဆိုတော့ base 2ဆိုတဲ့အတွက်နှလုံးမဲ့ခွန်ပြူတာဖြစ်တဲ့အတွက်0ကနေစရေးလိုက်တော့1မှာနှလုံးပြည့်သွားတာပေါ့เนาะနောက်တစ်ခုကတော့ out thereဆိုတာကကျတော့ base 8ဆိုတော့8လုံးခွင့်ပြုတယ်8လုံးဆိုတော့0ကနေစရေးလိုက်တော့7မှာ8လုံးပြည့်သွားတယ်เนาะအဲ့တော့ decimal ဆိုတော့ကျမတို့လူတွေနေ့စဉ်သုံးနေတဲ့ဟာပါအဲ့တော့ तू က base ဘယ်လောက်လဲဆိုရင် base 10မှာbase 10ဖြစ်တဲ့အတွက်မနှုတ်လောက်30ချီအဲ့ဒါ base 10ပဲเนาะ base 10ဆိုတဲ့အတွက်ကျွန်တော်တို့ကဘယ်နှလုံးခွင့်ပြုလဲဆိုတော့10လုံးခွင့်ပြုတယ်10လုံးခွင့်ပြုတာဖြစ်တဲ့အတွက်0 to 9เนาะ0ကနေစရေးလိုက်တော့9မှာ10လုံးပြည့်သွားတယ်နောက်တစ်ခုကတော့ hexadecimal ဖြစ်ပါတယ်အဲ့တော့ hexadecimal မှာဆိုလို့ရှိရင် base 60ပေါ့เนาะ hexadecimal မှာဆိုလို့ရှိရင် base 60ဖြစ်တဲ့အတွက်0 to 50ခွင့်ပြုတယ်အဲ့တော့0 to 50ခွင့်ပြုတဲ့အခါမှာဘာဖြစ်နိုင်လဲဆိုတော့0 to 9 10လို့ရေးလိုက်လို့ရှိရင်10လား10လားမကွဲဘူးအဲ့လိုဖြစ်မှာဆိုတဲ့အတွက်10ကို A နဲ့ကုတ်လုပ်လိုက်တယ်10 B က17 C က12 D က13 E က14 F က15အဲ့တော့0 to 50အဲ့တော့ number system မှာဆိုလို့ရှိရင်ကျွန်တော်တို့၄မျိုးရှိတယ် binary ရဲ့ octal ရဲ့ decimal ရဲ့ hexadecimal ရဲ့ပေါ့နော်အဲ့တော့အဲ့ထဲမှာကျွန်တော်တို့ကbinary base 2ဖြစ်တဲ့အတွက်နှလုံးပဲခွင့်ပြုတယ်0ရယ်1ရယ်အောက်တဲ့ base 8ဖြစ်တဲ့အတွက်ရှစ်လုံးခွင့်ပြုတယ်0 to 7မှာရှစ်လုံးပြည့်တယ်เนาะ decimal ဆိုတာ base 10ဖြစ်တဲ့အတွက်10လုံးခွင့်ပြုတယ်0 to 9 hexadecimal base 60ဖြစ်တဲ့အတွက်0 to 50ခွင့်ပြုမယ်ဒါမှမဟုတ်တကယ်တမ်းရေးကြ0 to 9 A က10 B က17 C က12 D က13 E က14 F က15ဒီလိုပုံစံမျိုးနဲ့သွားပါတယ်เนาะအဲ့ဒါပြီးတော့ဒီအခန်းမှာရှင်းပြထားတဲ့ဥစ္စာလေးတွေကိုเนาะရှင်းပြထားတဲ့ဥစ္စာလေးတွေကိုတခါတည်းချတွက်ကြည့်ပါမယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်เนาะအဲ့တော့ကျွန်တော်တို့နေ့စဉ်သုံးနေတဲ့ခဏန်းကိုပဲရင်စဉ်းစားကြည့်အောင်เนาะအဲ့တော့နေ့စဉ်သုံးနေတဲ့ခဏန်းကဘာလဲဆိုရင် decimal ပေါ့เนาะကျွန်တော်တို့နေ့စဉ်သုံးနေတဲ့ခဏန်း decimal ပါ decimal ဆိုလို့ရှိရင်ဥမာ decimal မှာဆိုရင်ဆိုကြပါစို့2345ဆိုရင်ကျွန်တော်တို့ကဘာနဲ့တူလဲဆိုတော့2အမြောက်1000 2မြောက်1000ဆိုတော့ဒါ2000လေ2000အပေါင်း300ဆိုတာ3အမြောက်100အဲ့တော့2300เนาะ40ဆိုတော့4အမြောက်10 2340အဲ့ဒါဥမာ5အမြောက်1ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒါလေးကိုပြန်ရေးကြည့်မယ်ဆိုရင်ဥမာဒါလေးကိုပြန်ရေးကဲဒီနောက်မှာဆိုကြပါစို့ 0.2 ပါသေးတယ် 0.2 ပါသေးတယ်ဆိုတော့ 0.2 ဆိုတာဒီ2/10ပေါ့เนาะဒီလိုပုံစံမျိုးပေါ့
ပြောရလို့ရှိရင်ဒါလေးကို 0.2 ဆိုတာဒီ 0.2 ဆိုတာဒီ2အမြောက် 0.1 ဒါလေးရင်ရေးလိုက်မယ်နော်အဲ့တော့2အမြောက်1000ဆိုတာဒီဘာလဲဆိုရင်13တက်ပါအဲ့လိုပဲကျမတို့3အမြောက်100ဆိုတာဒီ12ထက်ပါနောက်တစ်ခုကကျတော့4အမြောက်10ဆိုတာဒီ10တစ်ထက်ပါ10ထက်ကိန်းလေးတွေနဲ့ရေးကြည့်တာပေါ့နော်အဲ့တော့5အမြောက်1ဆိုတာဒီမြည်သည့်ထက်ကိန်းဆိုထက်ညွှန်း0ဆိုရင်အမြဲတမ်း1ဆိုတော့ရှေ့ရဟာတွေနဲ့တူသွားအောင်0ကို3ညထက်တင်လိုက်မယ်နော်အဲ့ဒါပြီးတော့2အမြောက်ဒါဒီ 0.1 ဆိုတာ 1/10 အဲ့တော့ကျမတို့က2အမြောက်13ထက်အပေါင်း3အမြောက်10နှစ်ထက်အပေါင်း4အမြောက်10တစ်ထက်အပေါင်း5အမြောက်10 3ညထက်အပေါင်း2အမြောက်ဒီက10တစ်ထက်ကအပေါ်တက်တော့ကျမတို့သိတဲ့အတိုင်းပဲ10 to the power -1အဲ့တော့ကျမတို့အလွယ်တကူလေးမှတ်မယ်ဆိုရင်เนาะဒသမရှေ့ရဖြစ်တဲ့5ဒီ10 to the power 0နောက်ထပ်ဒီဘက်ကိုသွားလေတက်သွားလေ10 to the power 1 10 to the power 2 10 to the power 3ဆက်လာမယ်ဆိုရင်10 to the power 4ပေါ့အဲ့တော့ဘယ်နေရာကနေစလဲဆိုရင်ဒီဒသမလေးရဲ့ရှေ့က0ထက်ကနေစမယ်0ထက်1ထက်2ထက်3ထက်ဒီလိုသွားတာပေါ့နော်အဲ့ဒီလိုပဲကျမတို့ကဒီနောက်က point ကြတော့ဒီဘက်ကိုသွားလေဘာဖြစ်လေလဲဆိုတော့တိုးလေဆိုတော့ဒီဘက်ကိုသွားလေကျမတို့ကယော့လေဖြစ်မှာဆို0ကိုတစ်လျှော့လိုက်တော့ -1เนาะတကယ်လို့ထပ်လာအောင်မယ်ဆို -2 -3 ဒါမျိုးလေးထပ်လာအောင်မှာဒါ decimal အဲ့တော့ကျမတို့ကလွယ်မှတ်မယ်ဆိုရင် decimal ဆိုရင် base က10ဖြစ်တဲ့အတွက်10 power တွေနဲ့တွက်တယ်ဒါဆိုလို့ရှိရင်ကျမတို့က binary ဆိုလို့ရှိရင်ဘာနဲ့တွက်မလဲ2 power outer ဆိုလို့ရှိရင်8 power hexadecimal ဆိုရင်60 power ဒါလေးမှတ်လိုက်ရင်ရပြီเนาะအဲ့တော့ကျမတို့ဒါလေးကိုဖြတ်လိုက်ပါမယ်ဥမာအနေနဲ့ဆိုလို့ရှိရင် तू ကမေးခွန်းပေးထားမယ်ပေါ့เนาะ1101.11 base 2เนาะအဲ့ဒီ base 2လေးဒီတဲ့ decimal တန်ဖိုးဘယ်လောက်နဲ့ညီတယ်လဲပေါ့ base 10 decimal တန်ဖိုးဘယ်လောက်နဲ့ညီတယ်လဲဆိုတော့ကျမတို့က base 2လို့ပြောတဲ့အတွက် binary ဆိုတဲ့အတွက်2 power အဲ့တော့ဒီကောင်ဒီ2 power 0ဒီကောင်ဒီ2 power 1ဒီကောင်ဒီ2 power 2ဒီကောင်ဒီ2 power 3ပေါ့အဲ့တော့1အမြောက်2 power 3 plus ဟုတ်တယ်နော်1အမြောက်2 power 2 plus 0အမြောက်2 power 1 plus 1အမြောက်2 power 0အပေါင်းဟော point ရဲ့နောက်ကဟာဆို -1 -2အဲ့တော့1အမြောက်2 power -1 plus 1အမြောက်2 power -2เนาะအဲ့တော့ကျမတို့ကဒီမှာက1ရဲ့2 3တက်8ရဲ့မြောက်လိုက်တော့8အပေါင်း2နှစ်ထက်4 4နဲ့1နဲ့မြောက်တော့4 2တစ်ထက်က3ညနဲ့မြောက်လိုက်တော့3ညအပေါင်းမြည်သည့်ထက်ကိန်းမဆိုထက်ညွှန်း0ဆိုရင်အမြဲတမ်း1အဲ့ဒီ1နဲ့1နဲ့မြောက်လိုက်တော့1 plus အဲ့တော့1/2ဒီကောင်က1 into 2 to the power -1ဆိုတော့1/2အဲ့တော့ဒီကောင်က2 to the power -2ဆိုတော့1/4ပေါ့နော်အဲ့တော့ကျမတို့ဒီရှေ့အရာကြီးပေါင်းလိုက်တော့8ရဲ့4ရဲ့ပေါင်း12ရဲ့3ရဲ့ပေါင်းကျမတို့73ပေါ့နော်73 plus နော်အဲ့တော့ဒီကောင်က1/2ဆိုတော့1ကို2နဲ့စားတော့ 0.5 1ကို4နဲ့စားတော့ 0.25 အဲ့တော့ကျမတို့ပြန်တွက်လိုက်တော့73.5ရဲ့0.5ရဲ့0.25ရဲ့ပေါင်းလိုက်တော့ 0.75 ဆိုတော့73.5 base 10ဒါပါပဲအဲ့တော့ကျမတို့တွက်ရတာလွယ်ပါတယ်เนาะတကယ်လို့ဆိုကြပါစို့ကျမတို့နောက်ထပ်တစ်ပုဒ်ပေးထားတယ်နောက်ထပ်တစ်ပုဒ်က127 base 8 base 8ဒီ decimal ဘယ်လောက်နဲ့ညီတယ်လဲလို့ပြောခဲ့ရင်ကျမတို့က8 power နဲ့မြောက်မှာ8 power နဲ့မြောက်မှာဆိုတော့1 into ဟုတ်တယ်နော်8 power 0 8 power 1 8 power 2ဒီလိုဖြစ်မှာပေါ့အဲ့တော့1 into 8 power 2 plus 2 into 8 power 1 plus 7 into 8 power 0အဲ့တော့88လီ64အပေါင်း82လီ16အပေါင်းမြည်သည့်ထက်ကိန်းပြီဆိုထက်ညွှန်း0ဆိုရင်အမြဲတမ်း1အဲ့ဒီ1နဲ့9နဲ့မြောက်လိုက်တော့7အဲ့တော့64နဲ့16နဲ့ပေါင်းလိုက်တော့80
80နဲ့9နဲ့ပေါင်းလိုက်တော့80ခွန်အဲ့တော့ဖြည့်သည်80ခွန် base 10ဖြစ်ပါတယ်เนาะ80ခွန် base 10ဖြစ်ပါတယ်အဲ့တော့ဒီလိုမျိုးကျမတို့ကကဲဆိုကြပါစို့နောက်ထပ် A4 base 60ဒီ Hesa decimal base 60ဆိုတော့ Hesa decimal ပေါ့ဘယ်လောက်နဲ့ညီတယ်လဲလို့တွက်ခိုင်းနေဆိုရင်16 3ညတက်16တစ်ထပ်ပေါ့เนาะအဲ့တော့ A into 16တစ်ထပ်အပေါင်း4 into 16 3ညတက်အဲ့တော့ကျမတို့က DA ဆိုတာဒီဘာနဲ့ညီလဲဆိုတော့10 16တစ်ထပ်နဲ့10နဲ့မြောက်လိုက်တော့160မြည်သည့်ထက်ကင်းပြီဆိုထန်ညွှန်း0ဆိုရင်အများတန်း1နဲ့4နဲ့မြောက်လိုက်တော့4ဆိုတော့အဖြေသည်160မှာ4 base 10ရပါတယ်အဲ့တော့အလွယ်တွက်နည်းမရှိဘူးလားအလွယ်တွက်နည်းရှိပါတယ်အလွယ်တွက်နည်းကဘယ်လိုလဲဆိုတော့ဒီလိုလေးရေးလိုက်ကျမတို့ဒသမရှေ့က2 3ညတက်ဆိုတော့2 3ညတက်ဆိုတော့1ဒါက2တစ်ထက်ဆိုတော့2 1 2 2ကို2နဲ့ထပ်မြောက်4 4ကို2နဲ့ထပ်မြောက်8 2 3တက်အဲ့တော့ तू ကဘယ်နေရာဒီမှာ1ဖြစ်လဲဆို8နဲ့1နဲ့မြောက်8 4နဲ့1နဲ့မြောက်4 2နဲ့3ညနဲ့မြောက်3ည1နဲ့1နဲ့မြောက်1ပေါင်းလိုက်တော့73အဲဒီကောင်ကကျတော့2 power minus 1ဆိုတော့ 0.5 0.25 စသဖြင့်ဒီလိုမျိုးအလွယ်တကူတွက်လို့ရပါတယ်အဲ့တော့ဒီနေရာမှာတွက်မယ်ဆိုရင်တော့8 power 0 1 1ကို8နဲ့မြောက်8 8 8လီ64အဲ့တော့64နဲ့8နဲ့ပေါင်း80 64 6ဒီမှာအဲ့တော့သူ့ကိုမြောက်မယ်1နဲ့64ဆိုတော့64 2 8နဲ့2နဲ့မြောက်တော့16 9နဲ့1နဲ့မြောက်တော့9အဲ့တော့ပေါင်းလိုက်တော့9 1တင်80ခွန်ဒါပဲဒါဆိုလို့ရှိရင်လဲ16 3ညတက်16တစ်ထက်အဲ့တော့16တစ်ထက်ဆိုတော့16နဲ့10နဲ့မြောက်တော့160ရဲ့ဒီက1နဲ့4နဲ့မြောက်တော့164ဒါလေးကအလွယ်တွက်လို့ရတာပေါ့နော်အဲ့တော့ကျမတို့ကအလွယ်မှတ်မယ်ဆိုရင်ဘယ်လိုမှတ်လို့ရလဲဆိုတော့ဥမာအပြင် तू ကပေးထားတယ်1001 1001လို့ပေးထားရင်ဒါဒသမနောက်ကနေရသည်2 3ညတက်ဆိုတော့2တစ်ထက်2 3ညတက်ဆိုတော့ sorry 1အဲ့ဒီ1ကို2နဲ့ထပ်မြောက်2တစ်ထက်2အဲ့ဒီ2ကို2နဲ့ထပ်မြောက်2နဲ့ထပ်4 4ကို2နဲ့ထပ်မြောက်8အဲ့တော့ဘယ်နေရာမှာ1ဖြစ်တယ်8နဲ့ဒီနေရာမှာအဲ့တော့သူနဲ့မြောက်8နဲ့1နဲ့မြောက်8 4နဲ့3ညနဲ့မြောက်3ည2နဲ့3ညနဲ့မြောက်3ည1နဲ့1နဲ့မြောက်1ပေါင်းလိုက်တော့9အဲ့တော့အဖြေစီ9ပါဒါကတော့အလွယ်တွက်နည်းပေါ့နော်အဲ့တော့ကျမတို့ကလွယ်တာတစ်ခုကဘာလဲဆိုရင် decimal ဆိုရင်10 power တွေနဲ့မြောက်တယ်အဲ့ဒီလိုပဲကျမတို့က binary ဆို2 power နဲ့မြောက်မယ် octal ဆိုရင်8 power နဲ့မြောက်မယ် hexadecimal ဆိုရင်60 power နဲ့မြောက်မယ်အလွယ်တွက်နည်းကတော့ဆိုကြပါစို့ तू က11111 001ဒီလိုပေးထားတယ်ဟာအဲ့ဒါဒီဘယ်လောက်နဲ့ညီမလဲတွက်ချင်တယ်ရတယ်အဲ့တော့1 2 4 8 60ဟုတ်တယ်မလား2 3ညတဲ့1 2တစ်ထက်2 2နဲ့ထက်4ဟုတ်လား2 3တက်8 2 4တက်16လွယ်ရတော့1ကို2နဲ့မြောက်2 2နဲ့လီ4 4နဲ့လီ8 8နဲ့လီ16 16နဲ့လီ32 32နဲ့လီ64ဆိုကြပါစို့ကျမတို့ကဒီနေရာမှာ3ညလို့ပဲဆိုကြပါစို့เนาะ3ညလို့ပဲဆိုကြပါစို့အဲဆိုကျမတို့ကဒီမှာ1နဲ့64နဲ့မြောက်64ဒီမှာ3ညဆိုတော့မယူတော့ဘူး16နဲ့1နဲ့မြောက်16 8နဲ့1နဲ့မြောက်8 4နဲ့3ညနဲ့မြောက်3ည2နဲ့3ညနဲ့မြောက်3ည1နဲ့1နဲ့မြောက်1အဲ့တော့ပေါင်းမယ်64နဲ့16နဲ့ပေါင်းလိုက်တော့80 88 80မှာကို base 10မှာအဲ့တော့ဒါလေးတွေကတွက်ရတာလွယ်ပါတယ်เนาะတွက်ရတာလွယ်ပါတယ်အဲ့တော့ကျမတို့ဒီထဲမှာဆိုလို့ရှိရင်ဒါက numbering system ရဲ့အကြောင်းဒီမှာတွက်နည်းလေးတွေပြောပြထားတာပေါ့เนาะအဲ့တော့လေ့ကျင့်ခန်းလေးတွေလည်းပါပါတယ်အဲ့ဒီလေ့ကျင့်ခန်းလေးတွေရဲ့ဒီစားတဲ့ဥစ္စာလေးတွေရဲ့ဗီဒီယိုအရန်ရှည်သွားမှာဆိုတဲ့အတွက်နောက်ဗီဒီယိုလက်ချာမှာပဲတွေ့ပါမယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလက်ချာမှာတွေ့ကြပါအောင်မယ်